ပိုင်စီရဲထုံးဆိုတာတခေတ်တခါကမင်းကလေးပြည်သက်တွေကြားရေပန်းစားလူကြိုက်များကြီးတဲ့မိသားတယောက်ဖြစ်ပါတယ်။သပင်ရှိရှိနဲ့ပိုင်စီရဲထုံးသပင်ကြီးရဲ့လို့နာမည်ကြီးခဲ့ပြီးသူ့ရဲ့သပင်ပုံစံအတိုင်းတိုက်ထားခဲ့တဲ့သူတွေတောင်ရှိခဲ့ပါတယ်။တိုက်ခွန်ဒုစရာတအူးနဲ့ဖြစ်ပြီးအာကစားထူးချွန်တဲ့သူဖြစ်ခဲ့ပေမဲ့မတော်တဆမှုတစ်ခုကြောင့်အာကစားလောကအနေပြီးရန်နာခဲ့ပါတယ်။ပို
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ဒီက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 နေ့ကတော့ဒီက
အိမ်နောက်ပြုပြီးတဲ့နောက်ပိုင်းအနုပညာလုပ်ငန်းတွေကိုလည်းရနာခဲ့ပြီးတာယာတဲ့အိမ်နောက်ရေးကိုတည်ဆောက်ခဲ့ပါတယ်။တမီးလေးတယောက်တာလီနှစ်ယောက်ကိုပိုင်ဆိုင်ထားတဲ့ပိုင်စရဲထုံးတို့မိသားစုဟာတာလီနှစ်ယောက်ဖြစ်တဲ့မောင်စီဖုံးပိုင်နဲ့မောင်စစ်ဖုံးပိုင်တို့နှစ်ယောက်ကိုရဟန်းခံရှင်ပြုအထုမင်္ဂလာပွဲပြုလုပ်ပေးခဲ့ပါတယ်။ ပိုင်စရဲထုံးရဲ့စနေစေတဲ့နိုင်မှာလေအဖိုးအဖွားမိဖေတွေရဲ့ဆန္ဒကိုဖြည့်ဆည်းပေးခဲ့တဲ့တားလေးနှစ်ယောက်ကိုကျေးဇူးတင်ကြောင်းနဲ့အလူဖြစ်မြအောင်ကူညီပေးခဲ့သူအားလုံးကိုကျေးဇူးတင်ကြောင်းသူမရဲ့ဓမ္မကွန်ရဲ့စာမျက်နှာထပ်မှာပြောကြားထားပါတယ်။